ကိုလွမ်းတော့အဲ့လိုစားပေးခဲ့တယ်ဟာဟိုယင်းနေရုပ်ရှင်စားရတာလေအဲကိုလွမ်းစားခေါ်လို့အဲ့လိုမျိုးကြောင့်ရိုက်ပူးခဲ့တယ်အခုလည်း gaming career မှာလည်းဆွေမာဆိုတာလေးဖြစ်လာတယ်ကိုလွမ်းကြောင့်ပဲဖြစ်လာခဲ့တာဆိုတော့ anyway ဘလို့ပဲဖြစ်ဘဝကြီးအများကြီးကျေးဇူးတင်ပါတယ်လို့ရုပ်ရှင်ရတဲ့ဟာမှာလည်းအဲ့လိုမျိုးပေါ့နော်အော်ကိုလွမ်းကကျွန်တော်အများကြီးနေရာပေးပါတယ်အဲယင်းနေကဒဏ္ဍာရီမှာကြည့်လို့ရှိရင်ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုကျွန်တော်ရဲ့ငပိန် character ကိုပေါ်သွားအောင်လုံးဝတူးနေတဲ့နေရာတစ်ခုပေးထားတယ်ရုပ်ရှင်ရတဲ့ဟာမှာလည်းအဲ့လိုမျိုးပေါ့နော်အော်ကိုလွမ်းကကျွန်တော်အများကြီးနေရာပေးပါတယ်အဲယင်းနေကဒဏ္ဍာရီမှာကြည့်လို့ရှိရင်ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုကျွန်တော်ရဲ့ငပိန် character ကိုပေါ်သွားအောင်လုံးဝတူးနေတဲ့နေရာတစ်ခုပေးထားတယ်ဇာညွန်ထဲမှာဆိုတခြားယင်းနေကဒဏ္ဍာရီဇာညွန်လေးကကိုလွမ်းကြီးရပါပေါ့နော်အဲ့လိုမျိုးဆိုတော့ तू ကကျွန်တော်အများကြီးနေရာပေးထားတယ်။ဘာညာလဲ။အဲကိုလောင်လည်းအများကြီးကျွေးမာတယ်လို့နော်။ဒီနုပညာပိုင်းကိုတော့ဝါသနာပါတယ်ဆိုတာအတွေ့အကြုံပေါ့နော်။အဲကိုဒီကဘတ်မှာဘလို့ရှိလဲဘလို့မျိုးတွေအလုံးလုံးလဲသူတို့တွေဒီကဘလို့လားဆိုတော့ကိုကသိကျင်တဲ့ဟာတဲ့အတွေ့အကြုံတစ်ခုနေနေတာကိုလောင်မိုင်ပြီးတော့ကိုလောင်မိုင်ခေါ်လို့လည်းရိုက်ခဲ့တာပေါ့နော်။အဲဟိုကိုရီ swimming career နဲ့ဒီဒီလို career နဲ့ adult career နဲ့ရှင်လိုက်လို့ရှိရင်တော့အများကြီးကွာပါတယ်ဟိုဟိုတို့တို့ဘက်ကအဲ့လိုမျိုးအများကြီးလက်ပုတ်ခတ်ခဲတယ်ဥပမာလယ်ခိုင်းဆိုလို့ရှိရင်အများကြီးပုတ်ခတ်ခဲပါတော့ဟိုဒီမှာတော့ swimming ကတော့ PC ရှင်းမှာပဲထိုင်ပြီးတော့ game zone နေုံနဲ့ပြီးတယ်ဆိုရင်ဟိုကတော့အဲ့လိုမျိုးပါတော့ဟိုမနေ့ဆိုအစောကြီးထားတာရှိရဲအဲ့လိုမျိုးဆိုတော့အများကြီးတော့ပုတ်ခတ်ခဲပါတယ်ဟောမက်ကစ်တို့အခုအဲ့နောက်ပြည့်နေနောက်ပိုင်းတော့မတွေ့တော့မတွေ့ပြုတ်ပါတော့အဲအဲ့လိုမျိုးနောက်တစ်ခါတော့တွေ့ဖို့အခွင့်အလမ်းလေးရှိနေတော့မက်ကစ်နဲ့တူ game zone ကျမှလေးရဲ့လို့ကိုလွမ်းတော့အဲ့လိုစားပေးခဲ့တယ်ဟာဟိုယင်းနေရုပ်ရှင်စားရတာလေအဲကိုလွမ်းစားခေါ်လို့အဲ့လိုမျိုးကြောင့်ရိုက်ပူးခဲ့တယ်အခုလည်း gaming career မှာလည်း swim မှာဆိုတာလေးဖြစ်လာတယ်ကိုလွမ်းကြောင့်ပဲဖြစ်လာခဲ့တာဆိုတော့ anyway ဘလို့ပဲဖြစ်ဘဝကြီးအများကြီးကျေးဇူးတင်ပါတယ်လို့ career နှစ်ခုမတူတာနေပြီးတော့အဲ့လိုအကုန်လုံးလှုပ်ရှင်နေပြည့်စုံတယ်တချို့ကြတော့လည်းဝါသနာပါလို့ငကိုတည်းလှုပ်ရှင်တာတချို့ကြတော့လည်း experience အနေနဲ့လှုပ်ရှင်တာပေါ့နော် anyway ဘလို့ပဲဖြစ်နှစ်ခုလုံးကကောင်းပါတယ်ကျွန်တော်တို့ welcome welcome ပါပဲခုလောလောဆယ်တော့မရှိဘူးပေါ့နော်ရှေ့မကြလွန်ခဲ့တဲ့ကြံပီပီကျက်လောက်တော့ကိုလွမ်းမိုင်နဲ့ရိုက်ထားတဲ့အဲအဲ့ဒါလေးတခုတချို့ short film music video လေးတွေတော့ကိုလွမ်းတင်ရင်တော့ထုတ်ဖို့တော့ရှိပါရဲ့ခင်ဗျအဲဟိုလိုအရင်အကြီးတော့မဟုတ်ပါဘူးဟုတ်အဲအဲ့ဒါလေးတွေတော့ပါပဲတခြားကတော့ကျွန်တော်ပုံမှန် streaming တွေပဲရှိပါရဲ့အိမ်မှာပဲအဲဒီ streaming ဘက်ကိုပဲနည်းနည်း focus ထားရအောင်ပါဟုတ် podcast လေးရတော့ပေါ့နော်လှုပ်ရှင်ရတော့ကြာပြီ shine လေးကသူဒီရလေးကိုလှုပ်ရှင်တယ်လှုပ်ရှင်တယ်လို့ပြောတာတော့ကြာပြီ maybe နှစ်နှစ်လောက်တော့ရှိပြီပေါ့အဲသူ့ဟာသူဒီရထဲမှာမလှုပ်ဖြစ်တာတခုတခုလမ်းအခွင့်မတားလေးရတယ်မလှုပ်ဖြစ်သေးရပါတော့အဲ့တော့အခုမှပဲတခြားလုပ်ဖြစ်တဲ့ toxic ဆိုတဲ့ episode လေးပေါ့အဲ့တော့ကျွန်တော်တို့လောလောဆယ်တော့အဲ episode 12ခုစာပေါ့နော်အဲတစ်နှစ်စာ episode တွေ plan ထားတယ်အဲဒါမဲ့အခုလောလောဆယ်ပထမဆုံးထွက်ထားတဲ့ beginning of the toxic ကကြတော့ပထမဆုံးကျွန်တော်တို့နှစ်ယောက်ပဲအဲသူကတော့main host ကျွန်တော် co host အနေနဲ့ကျွန်တော်တို့ဒါလေးကစတာတယ်နောက်ပိုင်းနေကြလို့ရှင်တော့ episode တစ်ခုကိုအဲ special guest တယောက်အနေနဲ့ကျွန်တော်ပါသွားမယ်ပေါ့နော်အဲ့လိုမျိုးရှိပါခင်ဗျနောက်ပိုင်းကတော့အဲ့လိုမျိုးပေါ့နော်အခွင့်အလမ်းတားလို့ရှင်ကျွန်တော်ကကိုစဉ်းစားထားတဲ့အဲဘယ်လိုပြောမလဲcontent လေးထပ်လုပ်ဖို့တော့ရှိပါတယ်ဗျာ။ဒါပေမဲ့ဘာ content လေးဖြစ်မလဲ။ဘာလဲညာလေးတော့တခြားတော့မသိဘူး။ဒါပေမဲ့ content များရှိလို့ရှိရင်ကျွန်တော်အကုန်လုံးပြပြပါမယ်။မဖြစ်သေးပါဘူးဗျာ။ဒါပေမဲ့ဟိုကောင်မလေးတော့ရှိပါတယ်။အော်အဲ့တော့ဟွာပေါ့နော်။ကြာတော့ကြာပါဦးမယ်။ဟိုဆိုင်လေးမင်္ဂလာဆောင်မှာပြောခဲ့သလိုပေါ့နော်။မကြောက်မိလားမမျှော်ပေါ့။ကျွန်တော်အားပေးနေတဲ့ပုံစံတရားချင်းရှိလို့ရှိရင်အားလုံးကျေးဇူးအများကြီးတင်ပါတယ်။အဲနောက်လည်းတခြားဗိုင်းပို့ပြီးအားပေးပါအောင်။ကျွန်တော် swimming career မှာရောအဲတခြားကိုတန်တန် career ဘိုင်းနေမှာပဲဖြစ်ကျွန်တော်တက်နိုင်လို့ဘက်ကနေပြီးတော့အများကြီးအားလုံးကိုဖျော်ဖြေသွားပါဦးမယ်လို့ပြောချင်ပါတယ်ခင်ဗျာ။အားလုံးကျေးဇူးအများကြီးတင်ပါတယ်။